မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Photoshop အသုံးပြုတဲ့သူတိုင်းကြုံတွေ့ရတဲ့ error နှစ်ခုကိုကျွန်တော်ဒီသင်ခန်းစာလေးမှာဖြေရှင်းပြပေးသွားမှာဖြစ်ပါတယ်တစ်ခုကတော့ကျွန်တော်တို့စာရီရိုက်တဲ့အခါမှာကာဆာကစာရီရဲ့ရှေ့ကြီးကိုရောက်နေတာမျိုးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ Photoshop ထဲမှာဓာတ်ပုံတွေဖွင့်တဲ့အခါဖွင့်လို့မရတဲ့ error ကိုဖြေရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်ဒီရဲ့ error လေးနှစ်ခုကကျွန်တော်တို့ Photoshop အသုံးပြုသူတိုင်းကြုံတွေ့ဘူးတဲ့ error လေးဖြစ်ပါတယ်ဒါလေးတွေကကိုယ်တိုင်းမဖြေရှင်းတတ်ဘူးဆိုရင်တော့တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်ဒါကြောင့်ဒီသင်ခန်းစာလေးမှာတော့ကျွန်တော်က Photoshop အသုံးပြုတဲ့သူတိုင်းကြုံတွေ့ရတဲ့မဖြစ်မနေကိုသိထားတဲ့ error နှစ်ခုကိုဖြေရှင်းပြပေးမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်ကျွန်တော် Photoshop software လေးတစ်ချက်ဖွင့်လိုက်ပါမယ်အရင်ဆုံးအနေနဲ့ကျွန်တော်စာရွက်တစ်ရွက်ခေါ်လိုက်ပါမယ် file ထဲကနေယူဒါမှမဟုတ် control ရဲ့အနေနဲ့နှိပ်ပြီးတော့နမူနာအနေနဲ့စာရွက်လေးတစ်ရွက်ခေါ်လိုက်ပါတယ်စာရွက်ခေါ်ပြီးသွားပြီဆိုရင်တော့ Photoshop ရဲ့ဒီစာရွက်ထဲမှာစာရေးဖို့ရာအတွက် keyboard ကနေ T ကိုနှိပ်ပြီးတော့ type tool လေးကိုခေါ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကာဆာလေးချမယ်စာရီရေးကြည့်လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့စာရီရေးတဲ့အခါမှာစာရီကမှန်နေတာကိုတွေ့ရပါတယ်ဒီမှာကျွန်တော်တို့ပုံမှန်အတိုင်းပဲပေါ့နော်စာရေးတဲ့အခါမှာကာဆာကနောက်မှာရောက်နေတာကိုကျွန်တော်တို့တွေ့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာတစ်ချက်လောက်ကာဆာလေးပြန်ချလိုက်ပါမယ်တခါလေးမှာစာရီရေးတဲ့အခါမှာကာဆာကပုံမှန်အတိုင်းမဟုတ်ဘဲနဲ့စလုံးတွေရဲ့ရှေ့ကြီးမှာရောက်နေတာမျိုးကျွန်တော်တို့ကြုံတွေ့ရပါတယ်ဒီလိုအခါမျိုးမှာကျွန်တော်တို့ဘယ်ကနေပြီးတော့သွားပြီးတော့ဖြည့်ရှင်းလို့ရလဲဆိုရင်ကာဆာလေးချပြီးသွားပြီဆိုတာနဲ့ဒီရဲ့အပေါ်က option ဘောက်လေးမှာ the character and paragraph panel ဆိုတဲ့ဘောက်လေးရှိတယ်သူထဲကို click တစ်ချက်နှိပ်ပြီးတော့ဝင်ပေးရပါမယ်ဝင်ပြီးသွားပြီဆိုရင်တော့ paragraph ဆိုတဲ့ထဲကိုလာပေးပါမယ် paragraph ထဲမှာကျွန်တော်တို့ဒီဘက်ဘေးလေးမှာမြင်းချောင်းလေး၃ချောင်းရှိပါတယ်သူ့ကို click တစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ what ready layout ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်ပေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ middle instant feature ဆိုတာလေးကျွန်တော်တို့တစ်ချက်လောက်အမှန်ချင်းလေးချက်ပေးထားပါမယ်ချက်လိုက်လို့ဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့ကာဆာကိုရှေ့မှာထားမလားနောက်မှာထားမလားဆိုပြီးတော့တွေ့ရပါတယ်ကျွန်တော်တို့ကတစ်ခါလေးမှာဒီဘက်ဘေးကြီးကိုရွေးထားတဲ့အတွက်စာပြန်ပြီးတော့ရိုက်ကြည့်ပါမယ်နေကောင်းလားဆိုပြီးတော့ရိုက်လိုက်တယ်အခုလောလောဆယ်တော့ပုံမှန်အတိုင်းပဲဖြစ်နေပါသေးတယ်ကျွန်တော်တို့ဒါဆိုရင်နောက်ထပ်ဒီဘက်ဘေးလေးမှာကျွန်တော်တို့ရွှေ့ပြီးတော့ရေးကြည့်လိုက်မယ်နေကောင်းလားလို့ရေးကြည့်လိုက်တယ်ဒီမှာကျွန်တော်တို့ဘာဖြစ်နေလဲကာဆာကစလုံးတွေရဲ့ရှေ့မှာရောက်နေတယ်ဒီလိုမျိုးကျွန်တော်တို့ကရှေ့မှာရောက်နေတဲ့အခါမှာကျွန်တော်တို့ကအလွယ်တကူဒီနေရာလေးမှာလာပြီးတော့မှရှေ့နောက်ပြောင်းပြီးတော့မှထားလိုက်ရုံပါပဲနောက်ကိုထားလိုက်တယ်ဆိုရင်ပုံမှန်အတိုင်းလေးပြန်ပြီးတော့ဖြစ်သွားမယ်ဒီဘက်ကဟာကိုရွေးထားလိုက်တယ်ဆိုရင်တော့ကျွန်တော်တို့အခုလိုမျိုးဝက်စားပေါက်တွေဘာတွေကလည်းစလုံးတွေမမှန်ဘူးပြီးရင်ကာဆာကလည်းရှေ့ကြီးကိုရောက်နေတဲ့အခါမျိုးလေးတွေကျွန်တော်တို့ကြုံတွေ့ရပါတယ်เนาะဒါကအခုဒီကိုတိုင်း setting လေးလွဲပြီးတော့ပြင်မိတာပဲဖြစ်ဖြစ်သူ့ရဲ့ default setting လေးတွေမှားနေတာပဲဖြစ်ဖြစ်တခါလေးမှာ Photoshop သုံးရင်းနဲ့စာရီရိုက်တော့မဲ့အခါမျိုးမှာကာဆာကြီးကရှေ့မှာရောက်နေတတ်ပါတယ်ဒီလိုမျိုးရောက်နေလို့ဆိုရင်ကျွန်တော်တို့ဒီရဲ့ထဲကနေပြီးတော့မှဒီပေါက်လေးတွေကိုကျွန်တော်တို့တစ်ချက်ဝင်ပေးမယ် paragraph ထဲကိုဝင်ပေးပါမယ်ဒီနေရာလေးမှာကျွန်တော်တို့ကဒီမှာဒီရဲ့ဟာလေးဖြစ်နေပါလိမ့်မယ်တကယ်လို့ဒီနေရာလေးဖြစ်နေလို့ဆိုရင်တော့ဒီနေရာမှာကျွန်တော်တို့ရှေ့နောက်ချင်းလို့ရတဲ့နေရာလေးတွေ့မှာမဟုတ်ပါဘူးတကယ်လို့ဒီရဲ့နေရာလေးမှာမတွေ့ဘူးဆိုရင်တော့မြင်းချောင်းလေး၃ချောင်းတစ်ချက်နဲ့ what ready layout ဆိုတာလေးကိုတစ်ချက်နေလိုက်ဒီကောင်လေးတက်လာပါလိမ့်မယ်ဒါလေးကိုရွေးလိုက်တဲ့အချိန်မှာဒီရဲ့ကျွန်တော်တို့ရှေ့နောက်ပြောင်းတာလေးမတက်ဘူးဆိုရင်တော့ middle instant feature ဆိုတာလေးကိုကျွန်တော်တို့တစ်ချက်လောက်အမှန်ချင်းလေးထည့်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒါလေးတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီရဲ့error လေးကိုတော့ကိုယ်တိုင်ဖြည့်ရှင်းတလောက်ပြီလို့ထင်ပါတယ်ဒါလေးကကျွန်တော်ကိုမေးတဲ့သင်တန်းသားလေးတွေလည်းတော်တော်များများလေးတွေ့ရတဲ့အတွက်ဒီရဲ့သင်ခန်းစာလေးမှာကျွန်တော်တခါတည်းထည့်ပြီးတော့မှသင်ပေးလိုက်တာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ Photoshop software ထဲမှာဓာတ်ပုံတွေဖွင့်လို့မရတဲ့ error ဖြည့်ရှင်းတဲ့နည်းလေးဖြစ်ပါတယ်တခါလေးမှာကိုက Photoshop သုံးတဲ့အခါမှာ online ပေါ်ကနေပြီးတော့မှဒါဓာတ်ပုံလေးတွေကိုလေ့ကျင့်ဖို့ရာအတွက် download ဆွဲပြီးတော့မှအလွယ်တကူယူသုံးကြတာများတယ်ပေါ့နော်အဲ့တော့ကိုဆွဲမဲ့ design လေးမှာထည့်ခြင်းတဲ့ပုံလေးတွေ design လေးတွေကိုဒီ Chrome browser ကနေမှဖြစ်ဖြစ်ဒီ online ပေါ်ကနေပြီးတော့မှအလွယ်တကူ download ဆွဲပြီးတော့ကျွန်တော်တို့ကိုယ့်ကွန်ပျူတာထဲမှာစေ့ထားခဲ့လိုက်တယ်အဲ့ဒီပုံလေးကကိုစေ့ထားခဲ့တဲ့ပုံလေးက Photoshop ထဲမှာပြန်ပြီးတော့မှ edit ပြုလုပ်ဖို့ရာအတွက်ဖွင့်လိုက်တဲ့အချိန်မှာဆိုရင်လုံးဝကျွန်တော်တို့ဖွင့်လို့မရတဲ့
error တွေကျွန်တော်တို့ကြုံတွေ့ရတာကိုလည်း Photoshop သုံးတဲ့သူတိုင်းကြုံဘူးမှာဖြစ်ပါဒါလေးကိုတစ်ချက်ပြပေးပါမယ် Control နဲ့ O နဲ့ကိုနှိပ်လိုက်ပါတယ်ကျွန်တော်ဒီထက်ကနေပြီးတော့နမူနာပုံလေးတစ်ပုံလောက်ဖွင့်လိုက်ဒီရဲ့ပုံလေးပေါ့နော်ဒီပုံလေးကတော့ကျွန်တော်တို့ online ကနေပြီးတော့မှ download ဆွဲထားတဲ့ပုံလေးသူ့ကိုကျွန်တော်တို့ကဒီလက်တွေ့လုပ်ငန်းခွင်မှာ design လေးထဲမှာထည့်ပြီးတော့သုံးဖို့ရအတွက်ဒီရဲ့ပုံလေးကိုဆက်လက်ပြီး open ဆိုပြီးတော့နှိပ်လိုက်တယ်ကျွန်တော်တို့အခုဒီမှာဖွင့်လို့မရတဲ့ error တွေသူကပြနေတယ် could not complete your record because it is not at the right kind of the document ပေါ့နော်ဒါလေးတွေသူကပြနေတယ်အဲ့တော့ဒီလိုမျိုးစာတမ်းတွေပြပြီးတော့မှ Photoshop ထဲမှာပုံတွေဖွင့်လို့မရဘူးဆိုရင်ကျွန်တော်တို့ဘာလုပ်ပေးလို့ရလဲဆိုတော့အလွယ်တကူပဲကျွန်တော်တို့ computer ရဲ့ search bar ကနေပြီးတော့မှ window ကနေဘေးရင်ပါလာတဲ့ software လေးတစ်ခုရှိတယ် paint ဆိုတဲ့ software လေးအဲ့တော့ search bar မှာကျွန်တော်တို့က paint ဆိုပြီးတော့ရိုက်ထည့်လိုက်ပြီးရင်တော့ဒီမှာ software လေးကိုတစ်ချက်ဖွင့်လိုက်ဖွင့်ပြီးသွားပြီဆိုရင်တော့ file ကနေပြီးတော့ open ပေါ့เนาะကျွန်တော်တို့အစောနာက Photoshop ထဲမှာဖွင့်လို့မရတဲ့ဓာတ်ပုံလေးကိုတစ်ချက်လောက်ဒီရဲ့ paint ထဲမှာဖွင့်ပေးရမှာဖြစ်ပါတယ်အဲ့တော့ accessory တွေကနေပြီးတော့ကျွန်တော်တို့အစောနာကဒီပုံလေးเนาะဒီရဲ့ပုံလေးက Photoshop software ထဲမှာလုံးဝဖွင့်လို့မရဘူးသူကစရမ်းနေပြပြီးတော့မှ okay လေးနှိပ်ခိုင်းတယ်ဖွင့်လို့မရတာတွေသူကပြောနေတယ်အဲ့တော့ဒီလိုအခါမျိုးမှာ paint software လေးဖွင့်ပြီးတော့ဒီရဲ့ဓာတ်ပုံလေးဖွင့်လို့မရတဲ့ပုံလေးကိုဆက်လက်ပြီး open ဆိုပြီးတော့နှိပ်လိုက် paint software ထဲမှာတော့သူကဒီပုံလေးကဖွင့်လို့ရတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးဖွင့်ရသွားပြီဆိုကျွန်တော်တို့ဘာမှလုပ်เสียရမလို့ file နဲ့နေပြီးတော့ save ဆိုတာလေးနဲ့ကျွန်တော်တို့ပြန်ပြီးတော့သိမ်းပေးလိုက်ရုံပဲ file နဲ့ကနေ save နဲ့သိမ်းလိုက်မယ် save ရတိုက်ဆိုတဲ့နေရာလေးမှာ format ကိုကျွန်တော်တို့ကဓာတ်ပုံ format ပြောင်းပေးရမယ်ဒီနေရာမှာကျွန်တော်တို့က JPG ဒါမှမဟုတ် PNG format ကိုပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ JPG format ကိုပြောင်းလိုက်တယ်ပြီးရင်တော့ file name လေးကိုကျွန်တော်တို့ကိုကြိုက်နေတဲ့ file name လေးပေးခဲ့လို့ရတယ်ကျွန်တော်ကတော့ဒီမှာ1 2 3ဆိုပြီးတော့ file name လေးပေးခဲ့လိုက်ပါမယ်ကျွန်တော်တို့ဘယ်နေရာမှာသိမ်းချင်လဲကိုသိမ်းချင်တဲ့ file လမ်းကြောင်းလေးရွေးပြီးတော့ save ဆိုတာလေးနှိပ်ခဲ့လိုက် okay နှိပ်လိုက်ပါမယ်ဒါဆိုရသွားပါပြီကျွန်တော်တို့ဒါလေးပိတ်လိုက်ပါတော့ Photoshop software ထဲမှာပြန်ပြီးတော့မှတစ်ချက်လောက်ဖွင့်ကြည့်လိုက်မယ်ကျွန်တော်တို့ဖွင့်လို့ရမရတစ်ချက်သိအောင်လို့ပါ control ရဲ့ O ရဲ့နှိပ်ပြီးတော့အစောနာကကျွန်တော်တို့1 2 3ဆိုပြီးတော့သင်ခဲ့လိုက်တဲ့ file name လေးနဲ့သူ့ကိုဆက်လက်ပြီး open ဆိုပြီးတော့နှိပ်လိုက်တယ်ဆိုရင်တော့ဒီပုံလေးကကျွန်တော်တို့ Photoshop software ထဲမှာအလွယ်တကူဖွင့်လို့ရသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့အားလုံးနားလည်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းရန်အကျိုးရှိမယ်လို့ထင်ပါတယ်ဒီရဲ့ကျွန်တော်တို့စာရေးတဲ့အခါမှာကာစာကြီးရဲ့ရှေ့ကိုရောက်နေတာမျိုးတွေပြီးရင်ဓာတ်ပုံတွေဖွင့်လို့မရဘူးဆိုတဲ့ error တွေက Photoshop အသုံးပြုတဲ့သူတိုင်းမဖြစ်မနေကိုကျွန်တော်တို့ကြုံတွေ့ရတဲ့ error တွေဖြစ်ပါတယ်ဒါကြောင့်ဒီရဲ့ error လေးတွေကိုကိုယ်တိုင်မဖြေရှင်းတတ်နေဘူးဆိုရင်တော့ကိုယ့်အတွက်လုပ်ငန်းခွင်မှာတော်တော်တိုင်ပတ်တာကိုတွေ့ရပါလိမ့်မယ်เนาะဒါကြောင့်ဒီသင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Photoshop software ထဲမှာဒီရဲ့ error လေးနှစ်ခုကိုကိုယ်တိုင်ဖြေရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ